မင်္ဂလာပါကျွန်တော်တို့ခု tutorial လေးတစ်ပုဒ်လေ့လာကြည့်အောင်ခုဒီ logo tutorial လေးကိုစီစဉ်ဖန်တီးပေးတာကတော့စံသစ်တစ်စက်ရိုက်နဲ့ကွန်ပျူတာစပန်တို့လုပ်ငန်းကဖြစ်ပါတယ် Okay ကျွန်တော်စလိုက်ကြရအောင်တရီကန်တစ်ခုရေးဆွဲခြင်းနဲ့ Polygon 2ကိုသုံးဆွဲလိုက်မယ် Polygon 2ကိုသုံးဆွဲပြီးတော့ကျွန်တော် size မှာ3နာ3 Hori မှာ path ဆိုတာလေးရွေးချယ်ထားမယ် Keyboard ကနေပြီးတော့ Shift ကိုဖိပြီးတော့ Tab ကိုပင်ဆွဲလိုက်မယ်ပြီးရင်ဒါလေးကိုအနက်ရောင်လေးဖြည့်မယ် right click make selection feather radius မှာ0ထားမယ် okay အဲ့ဒီ layer လေးထဲမှာအနက်ရောင်လေးကျွန်တော်ဖြည့်လိုက်မယ် order backspace selection ဖြုတ်မယ် control နဲ့ D နဲ့ကိုနှိပ်မယ်ဆက်ပြီးတော့သူ့ကိုရွယ်စားလေးသေးခြင်းနဲ့ control order D shift ကိုဖိပြီးတော့ဒီဘက်ကိုရွှေ့လိုက်မယ် shift ကိုဖိထားပြီးတော့ကျွန်တော် down ကနေပြီးတော့သေးလိုက်မယ် shift လေးနဲ့ထိပြီးတော့တဲတယ်လीအဲ့တော့ကိုက layer တစ်ခုထပ်ပြီးတော့ဒီမှာပြုလုပ်လိုက်တာပါပြီးရင်သူ့ကိုထပ်ပြီးတော့နောက်တစ်ခုထပ်ပွားမယ်ဗျcontrol ရဲ့ order ရဲ့ shift ရဲ့ zone ဖိထားပြီးတော့ T ကိုနှိပ်လိုက်မယ်သူ့အတိုင်းလေးပဲနောက်ထပ်ရွယ်စားလေးစင်တူသေးသွားတယ်ဆက်ပြီးတော့ hori downman hori 3ကန်တစ်ခုစီကိုအတွင်းဘက်တွေကိုညီတူညီမျှစွာကျွန်တော်ခြုံချင်ပါတယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့ကိုကြိုက်တဲ့ layer ကို select မှတ်မယ် control လေးဖိပြီးတော့ hoi layer ကွက်ကလေးကို click နှိပ်လိုက်မယ် selection လေးပြန်လဲပြီးတော့ရရှိလာပြီသူ့ကို select ထဲကနေပြီးတော့ modify အတွင်းဘက်ကိုချုပ်မှာမို့လို့ contract ကျွန်တော်30လောက်ချုပ်ကြည့်လိုက်မယ် okayဟုတ်ပြီဒီကောင်နဲ့နည်းလေးများသွားတယ်နောက်ပြန်ဆုပ်မယ် control order set ဒါဒီလည်းမိမိရဲ့ set မှာကိုဆွဲနေတဲ့ site လိုက်ချိန်ပြီးတော့လုပ်ပါကျွန်တော်15လောက်ခြုံကြည့်မယ် okay okay ဒီသဘောတရားလေးဒီအနေထားလောက်လေးဒါကျွန်တော်အဆင်ပြေတယ်ဆက်ပြီးတော့သူ့ကို layer တစ်ခုမှာအဖြူရောင်လေးဖြည့်ခြင်းနဲ့ order backspaceဆက်လက်ပြီးတော့ selection ဖြုတ်မယ် control နဲ့ T နဲ့အဲ့ဒီတိုင်းပဲ hori ကောင်လေးကိုနောက်တစ်ခါ selection ထပ်ခေါ်မယ် control ဖိပြီးတော့ဒီအဖြူလေးကို selection ခေါ်တယ်အဲ့ selection လေးကိုကျွန်တော်ချုပ်မယ် select ထဲက modify contract စောစောကအရွယ်စားနဲ့ပမာဏနဲ့တူအောင်ခြုံလိုက်မယ်ဒါလေးရလာကဲဒီထဲမှာကျွန်တော် gradient လေးထည့်မယ် gradient အပြာနုနဲ့အပြာရင်လေးအပြာနုလေး okay ဒီဘက်မှာ double click နှိပ်ပြီးတော့အပြာရင်လေးသုံးလိုက်မယ်ဒီကောင်လေးကိုရောင်ဖြည့်မယ်အပေါ်ဆုံးအားlinear gradient shift ကိုဖိပြီးတော့ပေါ်ကနေအောက်ကိုဆွဲချလိုက်တယ်ဆက်ပြီး selection ဖြုတ်မယ် control နဲ့ D နဲ့ကိုနှိပ်မယ်ဟုတ်ပြီဒီဘက်3ကန်ပြုလုပ်ပြီးရဲ့နောက်မှာဒီ3ကန်ကိုထပ်ပြီးတော့ဒီအဆင့်နေတိုင်းပဲလုပ်အောင်မယ်အဲ့3ကန်ကို select လုပ်ဖို့ control ဖိပြီးတော့နှိပ်လိုက်တဲ့အခါမှာဒီ3ကန်ကိုရသူ့ကို selection ခေါ်မယ် control ဖိပြီးတော့ selection ခေါ်လိုက်တယ်
ချုပ်မယ် select ထဲက modify contract ခုနချုပ်ထားတဲ့ပမာဏတိုင်းတူညီစွာချုပ်မယ် layer တစ်ခုခေါ်မယ်အဖြူရောင်လေးဖြစ်မယ် order base space ပြီးရင် selection ဖြုတ်မယ်ဟောဒီဖြူရောင်လေးကိုအပေါ်ဆုံးကိုကျွန်တော်ပို့မယ်ဒီကောင်လေးကိုကျွန်တော်ကွယ်သွားခြင်းတာဟုတ်ပြီဒီ layer လေးကို selection ပြန်ခေါ်တယ်ဒီဖြူလေးကိုဒီနီးစနစ်တိုင်းပြန်လုပ်သွားမယ် select modify contract gradient လေးဖြည့်မယ်ခုနကဖြည့်ထားတဲ့ gradient လေးပဲပြန်လည်ပြီးတော့ဖြည့်လိုက်တယ်ပြီးရင် control နဲ့ D နဲ့ကိုနှိပ်ပြီးတော့ selection ဖြုတ်ပါမယ်ထိုနည်း၎င်းပဲနောက်ထပ်ဒီဘက်က3ကအကြီးဆုံးလေးဒါလေးကို selection ခေါ်တယ် control ဖြည့်ပြီးနှိပ်တယ် layer တစ်ခုခေါ်တယ်အဖြူရောင်လေးဖြည့်မယ် sorry သူခြုံလာအောင်မယ် select ထဲက modify contract အဖြူရောင်လေးဖြည့်မယ်အဲ့ဒီ layer ကိုပေါ်ဆုံးကိုပို့ control နဲ့ shift နဲ့ gwin bracket နဲ့နှိပ်လိုက်ရင်လည်း layer တစ်ခုအားလုံးရဲ့အပေါ်ကိုရောက်တယ်ဗျကဲဒါလေးကိုထပ်ပြီးတော့အတွင်းဘက်ကိုချုပ်မယ် modify နဲ့ contract okay သူ့ကို gradient ထည့်မယ်ဗျ gradient ပြီးရင် selection ဖြုတ်မယ် control နဲ့ D နဲ့ဒီလိုပုံစံပြုတ်ပြီးရဲ့နောက်မှာဟောဒီ layer တွေအားလုံးကိုပေါင်းရင်တယ်ဒီကောင်တစ် group ပေါင်းလိုက်မယ်ကဲပေါင်းပြီးတော့နောက်လုပ်ငန်းစဉ်တစ်ခုကအောက်ခြေကိုဖြတ်ပြီးတော့ဖွင့်လိုက်မယ် rectangular marquee 2ကိုရွေးပြီးတော့ drag ဆွဲချလိုက်တယ်ဟောဒီအောက်ပိုင်းလေးကိုဖြတ်ပလိုက်မယ်ဒီလိုအနေထားလေးရသွားဆက်ပြီးတော့ဒီနားလေးမြားကောင်းလေးလုပ်ပန်တူးကိုရွေးပါကိုလိုတလောက်ဖြတ်ချမယ်ဟောဒီနေရာနေမြားတယ်လေးဒီနေရာလေးဖြတ်ချမယ် make selection okay delete ဟုတ်ပြီအဲ့တော့ဒီသင်ခန်းစာကိုတင်ဆက်တာကဇာတိကြော်ညာဒီဇိုင်းနဲ့ကွန်ပျူတာစက်ကြီးပန်းထိုးလုပ်ငန်းဖြစ်ပါတယ်ဒါကျွန်တော်ရဲ့ Facebook page ဖြစ်ပါတယ်ဒီဇိုင်းရိုက်ချင်တာပဲဖြစ်ဖြစ်စပန်းထိုးချင်တာပဲဖြစ်ဖြစ်ကျွန်တော်ဒီဇိုင်းရေးဆွဲရနေပြီးတော့လုပ်ငန်းအပီစီတီဆောင်ရွက်ပေးပါတယ်ကျွန်တော်ရဲ့လုပ်ငန်းမှာဒီပညာရပ်နဲ့ပတ်သက်လို့သင်တန်းဒီဇိုင်းရိုက်သင်တန်းဒီဇိုင်းသင်တန်းကွန်ပျူတာစပန်းထိုးသင်တန်းများကိုဒါတက်ရောက်နိုင်ပါတယ်ဟုတ်ပြီကျွန်တော်သင်ခန်းစာလေးဆက်သွားမယ်ဆက်ပြီးတော့ဒီနားလေးမှာသတိကံမြားကောင်းလေးတက်မယ်သတိကံ3နာ8ကိုဖိပြီးတော့တဲတဲလေးဆွဲတယ် control D လဲတယ်လဲတဲ့အခါမှာမြားကောင်းဆိုတော့ကျွန်တော်ဒီမြားကောင်းရဲ့ဒီ angle လေးကိုတောင်းမှန်ကြအောင်ချိန်လိုက်မယ်ဒီနေရာလေးဟုတ်ပြီ selection ပြောင်းတယ် right click make selection okay လေးရအလွတ်တစ်ခုမှာအနည်းရောင်လေးဖြည့်ထားတယ်အဲ့ဒီများကောင်းတောင်းမှန်မကြသေးရင် control D ဒီနေရာလေးတောင်းမှန်ကြကြတယ်ဒီသဘောလေးပေါ့ဟုတ်ပြီအဲ့တော့ဒီသင်ခန်းစာလေးကိုဒါလေ့ကျင့်ကြည့်ပြီးတော့ဒီဇိုင်းအသိပညာဘုဒ္ဓတာတွေတူပွားကြပါစေအဲ့တော့ကျွန်တော်လည်းလေ့ကျင့်ခန်းလေးတွေပြုလုပ်ပြီးတော့ကြည့်ရှုသူအနေနဲ့လည်းဘုဒ္ဓတာတူပွားတယ်လို့ကျွန်တော်ရဲ့လုပ်ငန်းကိုလည်းကျွန်တော်ကြော်ညာပြီးသားဖြစ်တဲ့ပုံစံပြုလုပ်ထားခြင်းဖြစ်ပါတယ်ပညာလည်းတူနှစ်ဦးနှစ်ဖက်အကျိုးရှိဖြစ်စေပါတယ်လုပ်ငန်းနဲ့ပတ်သက်ရင်ပေါင်းတင်တွေလုပ်ငန်းအပ်ချင်တာပဲဖြစ်ဖြစ်သင်တန်းတက်ချင်တာပဲဖြစ်ဖြစ်လမ်းညွှန်ပေးကြပါ